อันนี้ตาเรามาสายยีนี่ไปเลยแต่เชียร์ให้จบเซนิตาเราเซนิตากีตากีตาที่สัตตาสานเนี่ยตาสานเนี่ยโอเคอ่าสายยีสายยีอ๋อเราโซ่อะไรอ่ะเซนิตาเซนิตามาแต่เชียร์สายยีเลยจนเราเราจูบอะไรดูอยู่เบาอย่างแบบยีบิดอ่ะโอเคเขาพี่เขาอยู่ตัวเราเราเงี้ยเนี่ยปารมีปาลาเราเขาพี่เราไอ้ลูแต่เชียร์ยีบิดเราเราโอ้ยังงูยาวเลยโอเคยังงูเป็นเชียร์ยาวเลยเขาเดี๋ยวเซดังงูยังงูมาแต่ผู้เพลาเลยเป็นคุณเนี่ยเราเลยเลยอ่า1973 อ๋อบีเซรั่งยังมาจ้องหลาเด็ดอ่ะเนาะเซรั่งผีบุเด็ดโอเคจีเมนไนทีอ่ะจนเด็ดโอเคสรไอ้มาจนเราอกูชื่อเลยดิ RIT มา RIT มา quickly สรเลยอ๋อ quickly quickly โอเคตัวจนเรายวนกูจอนเทนซัมป่ะเนาะอ๋อตูเนี่ยจอนเทนซัมโอเคโอเคโอเคตูตัวตะชินสรเลยโอเคบ่โอเคสรตูเนี่ยเล็ดด้วยพูตูไม่เสร็จเปียไม่เสร็จเปียอ๋อติหลูหลูจีนเนาะติติปีดาဖြစ်တယ်ဒါမဲ့တချင်းဖက်မှာอดุอดุလုတ်ဖို့ပေါ့တွဲလုတ်ဖို့အဲဒါကြောင့်လဲဟိုကိုတောင်းတချင်းတွေလုတ်လာတဲ့ခါကျတော့တောင်းအောင်အဲဂျွန်တင်ဆန်ရှမ်းလျံဆိုပြီး၃ရောက်တွဲကလေးဟုတ်တယ်လို့အဲ့လိုဖြစ်ဖြစ်လာစီးစီးမှာဆိုလေဟုတ်တယ်တော့အဲ့လိုတွေးတယ်တချို့တချင်းတွေဆိုကိုတချင်းတွေမှာအတူတွဲရေးတာကြီးပဲကျွန်တော်တို့သတိထားမိတယ်ဟုတ်တယ်အဲ့လိုတွဲပဲလို့ဖြစ်လာမြန်မာကပန်ဒူရဖက်စီစမှာပါတာနော်ဖက်စီစမှာပါတယ်ဟုတ်တယ်ဒီတော့ဟိုဟာလေးကျွန်တော်တို့မန္တလေးတက်သွားတော့အဲ့မှာမန္တလေးကဟိုစင်ထရယ်ဒေတာတွင်ပါဘိုးဘိုးအဲ့မှာအော်ဒီတို့ဖွင့်တော့အဲ့မှာအဲ့တချင်းအဲ့ဒါကျွန်တော်တို့ကကြားရတာလေဟာမြန်မာကပန်ဒူဝင်လို့အချစ်ဖော်ကောင်းနောက်ဘာရီပါသေးလဲအချစ်ဖော်ကောင်းလမင်းသက်သည်လမင်းသက်သည်နောက်ကဟိုပြဿနာငယ်လေးကအဲ့ထက်မှပါလာတာဟောအေးဟုတ်ပြီအဲ့ဒါအဲ့တချင်းတွေကျွန်တော်မှတ်မိတယ်အဲ့ဒါကြောင့်အဲ့တော့ကျွန်တော်မြိုင်နန်းဆန်တချင်ကတော့အကြာကြာချင်းကျွန်တော်တို့က crazy ဖြစ်သွားတာလीเนาะခင်ဗျားအတန်အဲ့လိုဆိုတဲ့ဆိုပေါက်လေးနဲ့ဆိုကျွန်တော်တို့အဲ့ဒါ crazy ဖြစ်သွားတာအဲ့ဒီတော့အဲ့ဘယ်လိုနာမည်ပေးတာဘယ်လိုနာမည်ပေးထားလဲအဲ့တော့သွေးနဲ့ဘယ်နာမည်ပေးတာ kiss me quick ဟောပန်းပွင့်လေး kiss me quick ပန်းပွင့်လေးဟုတ်ပြီဟုတ်ပြီအဲ့တော့အဲ့ကိုပိုင်တန်ဆန်တချင်အစ်တစ်ထွက်လာတယ်ဆိုရင်ကျွန်တော်တို့ကဂယုတိုက်နားထောင်တယ်ဟုတ်တော့ကျွန်တော်လည်းအဲ့မှာ guitar တီးတတ်စားပဲဖြစ်နေတာအဲ့တော့အဲ့ဒီတချင်နေလိုက်အဲ့တချင်နေဆိုပြီးတော့ပဲကျွန်တော်တို့လေ့ကျင့်အောင် 1980မှာဒီဝေးလွင့်ခြင်းရဲ့နောက်ဆုံးခြေရပါတော့အဲ့ဒါလေတွင်ပြီးရောထွက်လဲထွက်ရောအဲ့မှာတောင်းမှာမရှိတော့ဘူးနိုင်ငံခြားထွက်သွားတယ်ဆိုပြီးတော့ဟိုထွက်သွားပြီဆိုတော့တို့ကြားပဲကြားလိုက်တာမတွေ့လဲရအောင်အဲ့တော့လူတွေကဒီမှာကောလာလာအမျိုးမျိုးပြောကြတာပေါ့အာထင်မြင်ချက်တွေအမျိုးမျိုးပြောကြတာပေါ့ဟိုဂျန်ကလူကတောင်းအောင်ဂီတာလောကကိုစိတ်လာပြီးတော့ထွက်သွားတယ်တော့မို့လဲဒီဟာ तू လို့ချင်တိုင်းလုံးလုံးမရတဲ့အတွက်သူထွက်သွားတယ်ပေါ့နော်အဲ့တော့ဝေးလွင့်ခြင်းနဲ့ပတ်သက်ပြီးတော့ဝေးလွင့်ခြင်းရဲ့နောက်ဆုံးခြေရာဆိုဒီတချင်းလေးတို့ခြေရာဖြစ်ပဲထားခဲ့ပြီးတော့ပေါ့ဗျာဟိုဘောင်ကတော့ထွက်သွားပြီဆိုပြီးတော့အဲ့လိုပြောတဲ့စကားတွေကနောက်မှခလာခလာအနေနဲ့ကြံခဲ့ကြတာပေါ့နော်အဲ့ဒါလေးနဲ့ပတ်သက်လို့တောင်းနည်းနည်းလေးပြန်ရှင်းပြပြပါအောင်လို့အဲ့ဒီအချိန်ကโอเคအဲ့ဒါနည်းနည်းတိုက်ဆိုင်တာလေးတွေပါတယ်ဖြစ်သွားတာလေးရှင်းမှာပါလေဒါပေမဲ့တခုတော့ရှိပါတယ်ကျွန်တော်တို့လေးနှစ်တာလုံးလုံးပေါ့နော်အကြံဖြင်းအဖြစ်လေးနှစ်တာလုံးလုံးတခြင်းတွေပါလေလောက်လာပြီးတော့ဒီနည်းနည်းကျွန်တော်တို့လောက်တဲ့လောက်အားဟိုဘာခေါင်းလဲအသေးပွင့်နေမခံစားလိုက်ရခံစားလိုက်ရနည်းနည်းစိတ်ပြတ်နေတာပေါ့နော်ဟုတ်ပါဘူးဟောကိုတခြင်းတွေကတော့အောင်မြင်မှုတယ်တချို့ရတယ်သို့တော်လည်းခံစားခွင့်ကလည်းဘာမှမရဘူးပေါ့အေးဟုတ်တယ်အဲ့အချိန်ကာလလေးပြိတက်ကလည်းတိတ်ပြီးတော့အများစုမရှိသေးဘူးအများစုမရှိသေးဘူးသဘောမှာရှိဟုတ်ဒါကလေအဲ့ဒီအချိန်တော့ကိုတော့အုံကျူးကစကားစားအချိန်ပဲလေအုံကျူးကို develop စဖြစ်စအချိန်ပဲရှိသေးတယ်အဲ့ဒီမှာအုံကျူးကိုအားပေးတာနဲ့ copy အားပေးတာအဲ့လိုပေါ့နော်ဟိုလူမပြမတလေးတွေဖြစ်နေသေးတော့လေဒီလိုတော့ဖြစ်တာပေါ့နော်ကိုလှုပ်ချင်တာကိုရွယ်ချက်ကဟိုတကယ်အုံကျူးလောကကြီးကိုတစ်ချိန်မှသွားချင်တယ်ပေါ့နော်အခုတော့ဒါတွေကဖြစ်လာပါပြီလို့အထိုင်းလောက်တော့ဖြစ်လာပါဟုတ်ကဲ့ဒါပေမဲ့ရန်ဝန်းတာတယ်ဟုတ်တယ်ဟုတ်တယ်ဖြစ်လာပြီဒီကတံပိုးထားကောင်မှပူတိလာအဲ့တော့ကတံပိုးထားကောင်မှတိတဲ့လူနဲတယ်နဲတယ်ဟုတ်ရှိတော့ရှိတယ်ရှိတယ်နဲတယ်အဲ့တော့စိတ်ထဲမှာဟိုလာချင်းခံစားမှုလေးတော့ရှိမှာပေါ့နော်အဲအဲ့ရလေးတဲ့ဒီဝေးလွင့်ခြင်းဆိုတာလေးကိုခြေရလေးထားခဲ့တယ်ဆိုတော့အဲ့မှာအဲ့ပြောစရာလေးအဲ့လိုကြားသွားတာကြားရတာပေါ့နော်အဲ့အခုတော့ခစ်ကလည်းတောင်းလာပြီဟိုတချိန်မှာတော့ကျွန်တော်တို့ညီမဒီခစ်စီတူဂီတာလောကရဲ့တချိန်ကျရင်တော့ဒါအုံကျူးနေနေပဲရှင်းတမ်းပြီးတော့ဆက်သွားမယ်ဆိုရဲအချိန်ုံလည်းရောက်လာပြီနားလေတယ်အားလုံးနားလေကြားနေတယ်အုံကျွန်းလေးနေနေနော်သွားကြပြီသွားကြပြီအဲ့တော့နားလေသဘောပေါက်တဲ့အချိန်လည်းရောက်သွားပြီပေါ့နော်အဲကျွန်တော်တို့စောင့်လိုက်ရတာတော့25နှစ်ကျော်ကျော်ဟုတ်တယ်ဆိုပါတော့ဟုတ်ပါတယ်ဟုတ်ပါတယ်ကျွန်တော်သူရေးတာသူရေးသူများဆိုတာတော့အဲ့လိုမျိုးပေါ့နော်ဟိုမှသူနဲ့ကိုချုံနဲ့ကအဲ့တုန်းကဟိုတကယ်ကို
ပြန်လည်ဆိုကြတာလောက်ကြတာရှိရပါတော့ဆိုဟိုအဲ့ထဲကဆိုလို့ရှင်မေးလိုက်ရအောင်မေးလိုက်ရအောင်ရှင်ကြိုက်တယ်တော်တော်များများပါပဲတဲ့ထွက်ကုထုံးတဲ့ဘာမျိုးလဲပါမယ်နောက်တစ်ခါအဲ့တော့ရှင်ရဲ့ရုပ်ရည်နာမည်အမေနဲ့ပါတော့ချစ်ခင်တဲ့အပေါင်းတွေများတိုက်တော်လာကြပြီအဲ့လိုဒီတော့အမှုနဲ့မိတ်ဖွဲ့လာဒီတော့မကြားရဲပါသူရှိတဲ့ခဏအဲ့လိုချင်းအများအများပြပါဘူးငန်းဆန်ပန်းပွင့်လို့ဒီချင်းမျိုးကတော့ပုံမှန်ကြိုက်တာပေါ့။ဟောပိုပြီးထူးဆန်းအံ့ဩစရာကောင်းတော့အောင်ထင်ရတဲ့ချင်းမှာ fly တော့ fly တော့ဒါမှလည်းဒါမှလည်းအဲ့ဒါမျိုးလည်းပါတော့နော်ဟုတ်ဆုံးလို့ပါပဲအများအများအများကြီးအဲ့ဒီတော့ဆိုလို့ရှိရင်အဲ Christian family crossroad station အဲနာမည်အရယ်ခွေထွက်လို့ရှိရင်ဘယ်နာမည်အရယ်အမျိုးမျိုးဟုတ်ကဲ့အဲအဲ့ဒီလိုတော့ဥပွဲလိုပါတယ်ပေါ့နော်ဟုတ်ကဲ့ဆိုတော့အဓိကကတော့သူတချင်တွေတော်များကြိုက်ခဲ့တာနော်သူကတကယ်ကိုဥဆောင်ဒီဂီတတဲ့ဥဆောင်ပန်းပြတော်မျိုးဖြစ်ခဲ့တာမျိုးပေါ့နော်ကိုတို့ကိုတို့ဟိုမှာကိုနဲ့ကိုငှက်ပေါ့ထူးရင်တဲ့ပြုလို့ရှိရင်သူတို့ရဲ့တကယ်ကြောက်ခမန်းလေးတိုးတဲ့တဲ့အဲ့ခက်ကဆိုလို့ရှိရင်ပေါ့နော်ကိုပိုင်တန်းစင်မှာအဲ့လိုမျိုးရှိရမျိုးမရှိဘူးလေအဲ့ခက်ကပုံစံရိုးရိုးလေးတမန်ရိုးရှာရည်ပဲပေါ့နော်ဆိုတော့တို့ကရန်ဟိုတကယ်ဟိုနိုင်ငံတကာအရသာလို့ ਨੇ ဖြစ်ခဲ့ရပါအဲ့တော့ဆိုတို့အခုအဲ့တော့ဒီကဲပုံစံတချို့ကဒီဘက်ခက်ဒီဘက်ဆင်းနေပတ်လိုက်ကအင်္ဂလန်ပြည်နယ်ဒီနေပုံစံမျိုးပါပဲတကယ်ကြောက်တယ်ကိုတို့အလုပ်ကလာတော့ဘယ်လိုဆိုတော့ကျွန်တော်တို့ကမင်းလည်းနဲ့ဆက်မလို့ဘယ်လိုဟာမျိုးပေါ့ဗျာကြီးရခါကြတော့မြမသကလုံးကိုအဲ့လောက်ဟိုလှလာပါပါကြွေကြွေဝါဝါနဲ့ထိထိရောက်ရောက်သုံးနိုင်တာရင်းနိုင်တာကျွန်တော်တို့မြမလူမျိုးဆိုရင်သူ့သူ့လိုလူမျိုးထိထိရောက်ရောက်ကျွန်တော်တို့မရေးရဘူးဗျာသူတို့အရန်ထိရောက်တာမျိုးပေါ့နော်ထိအောင်သုံးဆွဲရတာမျိုးအဲ့ဒါအံ့ဩစရာကောင်းတယ်ဗျာအဲ့ဒီချက်ကတော့တိတိတောက်အချင်းချက်ရအောင်ဒါတော့ဟိုသူကျွန်တော်တို့ဒီဂီတာလောကတွေကိုဝင်မလာခင်မှာပဲသူကတော့အမေရောက်ထပ်သွားတယ်တဲ့ခေါ့အဲ့ချိန်မှာဟိုကျွန်တော်တို့သူ့ကိုတော်တော်လေးဟိုမမျိုးစုလိုခံစားရတယ်ခေါ့မမျိုးတော်တာခံစားရတယ်ဟိုတည့်ရက်ကတော့လွန်ခဲ့တဲ့အဲရှစ်လတော့ဖြစ်နေတယ်ပြန်လာတော့ခုမှပဲတွေ့ဘူးလေတပုံတွေပါလေတွေ့ရရအဲ့ဆိုတော့တကယ်တော့အမှတ်တရပါပဲကျွန်တော်တကယ်ကိုဂီတာတဲ့ခေါင်းဆောင်တို့ဦးနေကျွန်တော်စိတ်ထဲမှာအမြဲတူရှိဟုတ်ကဲ့ခုလိုမျိုးဖြစ်ကြပြည့်အတွက်တေးဆရာရှိတဲ့တော်ကိုကျွန်တော်ချင်းဝေါ်မီဒီယာနဲ့ကျေးဇူးအရင်တင်ပါတယ်လို့စာတတဘောနော်အမှုပညာမှာလည်းဆက်လက်ပြီးတချင်းကောင်းနေဖန်တီးနိုင်ပါသေးလို့ဆုတောင်းပေးပါတယ်ဟုတ်ကဲ့ပါကျွန်တော်ကလည်းချောင်းနေတာကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါပဲဟုတ်ကဲ့ Thank you ဇိုင်းမီလက်ကီရှိကောဒ်ပွန်ဒီခုအပီအဖို့တင်ကော်ပီစလုံးမီပခင်စာရမ်စာလေဒုဒနတ်ဘလတ်ဖို့တင်လေအွန်မိုလမီစင်ဆန်းဇက်မီစလန်ချိုကန်နေဟီဇိုင်းမီရှန်အလုံးဝယူမိုင်းလိုက်ရှိတချို့ကနာကွန်ဆော့တူလေအချင်းချင်းမီအဖို့မီပေါ်ဖို့တူတင်ဒီအန်ဒူရီအဆက်ရင်းရင်းနဲ့ရင်းနေတယ်ပေါ့အဲ့မှာတော်တော်များလေကအဲ့ကိုတော့အောင်လို့ဆိုရင်ဟိုမြိုင်နန်းဆန်ပေါ့နော်အထူးသဖြင့်ဒီလားဒီလိုနေတယ်နောက်ပြီးတော့တချို့တွေမမမီလိုက်ထူးထူးခြားခြားဆိုလို့အဲ့အဲ့ဟိုဗာလေဆလိုင်းတန်းအောင်ကာလမလေးလားအဲ့ချင်းဒီရှင်လေးတွေတော့ဗာလေတော့တော်များပါလေကျွန်တော်တော့သူ့မြိုင်နန်းဆန်ကိုဒီနေ့အတူပို့ပြီးတော့အဲ့လိုတင်းတဲ့ဘုံအောင်ဆက်လိုက်ပြီလေ။အဲကိုပို့ချုပ်စုပါလေ။ပြန်တိုက်လို့။ပြန်တိုက်လို့။ပြန်တိုက်လို့ပါတော့။အဲ့လိုကိုပို့ချုပ်ရတယ်ပြန်စုပါလေ။ဟုတ်ကဲ့။ဒီပြည်ပိုင်နေရဟိုကိုအဲဆိုကိုတောင်းအောင်ကိုကျွန်တင်စားနေပါတော့နော်။ဟုတ်ကဲ့။ကျွန်တော်စကလုံးအဖွဲ့တွေညမ်းပိုင်နေ။ပိုင်တော့တို့စကလုံးဖွဲ့နေတယ်ကိုတို့ရဲ့တန်ဆင်နေနေပါတော့။အဲ့ခေတော့အဲ့လိုကိုဝယ်ပြီးလို့အောင်နဲ့လုပ်ပြီးတော့အဲ့တန်ဆင်ကတော်တော်လေးကောင်းပါလေ။အဲအဓိကတော့တို့စကလုံးဖွဲ့နေရတော်တော်ဟုတ်ကဲ့ခမဲငញ្ញနေခဏလေးပဲဟိုအရန်ထင်ရှားတာပေါ့နော်ဟုတ်ကဲ့အဲထင်ရှားတာတော့တို့မပီကလာပီငလဲဆိုတော့ပိုးထင်ရှားတာပေါ့ဟုတ်ကဲ့ခဲ့ရဟိုလက်ချိုက်ခဲ့တော့ပေါ့နော်အပ
ခုချိန်ကြီးလည်းတို့တချင်းနဲ့လည်းမယိုးနိုင်ပါဘူး။ဘာဖြစ်ဟိုတကယ်ကောင်းမှုပြည့်စုံတဲ့တချင်းတစ်ပုတ်ဆိုတာတော့ရေရှည်တည်တတ်တယ်။ဘောနော်တကယ်လည်းဟိုဘယ်လိုဖော်မလဲ။အဖေဘက်ကပြည့်စုံတဲ့တချင်းတစ်ပုတ်ရပါလေခက်ပါလေ။တို့ကအဲ့လိုတချင်းပေါင်းများစွာရှိတဲ့အတွက်တို့တချင်းတွေလည်းခုချိန်ကြီးနားထောင်လည်းမယိုးနိုင်ပါဘူး။အဲ့ဒါတော့တို့ရဲ့ထူးခြားချက်ပေါ့နော်။ Okay.လူမျိုးပေါ့နော်ကျွန်တော်ချင်းလူမျိုးတည်းနေပြီးတော့အခုလိုရှိကြတော့အောင်မြင်လာတဲ့လူတယောက်ရဲ့အမတ်တရားနေလဲတော့ဘာဖြစ်ကုန်ပါလဲကိုလူမျိုးတည်းတော့ကိုကုန်ပါလဲဟုတ်ကျေးဇူးပါပဲကိုချင်းခံဖို့ကိုဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့အားလုံးကြည့်ရှုတဲ့လူအားလုံးကိုလည်းကျေးဇူးတင်ပါတယ်ကျမ်းမာကြပါစေလို့ဟုတ်ကဲ့အဲအဓိကသူရဲ့ယူသားမှုကျွန်တော်ကျဲတာရှိတဲ့ဘုရောသားနဲ့ထိတော်ရေးဘုရားတော်တော်ခက်ပါတယ်အိုက်ဒီယာဆိုဘုတချင်းဆိုရင်ချစ်ခင်တဲ့အချင်းတည်းလားဟုတ်ကဲ့ဟုတ်ကဲ့ရရှိမှုပြည့်တဲ့အချင်းလေးရေးပါအောင်နဲ့အချင်းလေးလေဟုတ်ကဲ့ဟုတ်တာဘောရေးဖို့ကောင်းဖို့တော့ဖန်ပါတယ်ဟုတ်ကဲ့ဒါပေမဲ့ဖြတ်တဲ့နဲ့ဘောကခက်ထန်လွန်းနဲ့ဟုတ်ကဲ့အဲ့တော့ယူသားတယ်ချင်းရလဲတော့ music လဲကောင်းတယ်နောက်တစ်ခါ तू ကကျွန်တော်တို့ကြဲတော့ကိုပွဲမူကြီးကျွန်တော်ကြဲတာဟုတ်ကဲ့ဆိုပွဲမူကြီးတကယ်တင်းနေတဲ့အချိန်မှာ तू နဲ့ပွဲမူကြီးပပေါင်းပြီးတော့ကောင်းလာရှင်တွေထွက်ခဲ့တာပေါ့အဲ့တော့အများကြီးရှိတယ်ခြေဆုံးတစ်ဖို့ရွေးစံတော့ဝိလင်းရဲ့တော့ဆုံးရှိတယ်ဒါသတိကလာကျွန်တော်တို့အချင်းလေးနဲ့စပြီးတော့တင်းတို့ဖြစ်တာပေါ့ညင်းတို့အတွက်ဒါသမားရဲ့အချင်းလေးလေကျွန်တော်တို့ကဘာကြောင့်ကြက်ခဲ့လဲပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့ရှေ့ဆောင်လမ်းပြတယ်မှာပါပါတယ်နောက်တစ်ခါဒီလိုမြန်မာပြည်မှာ rock တွေပေါ့ကျွန်တော် rock ကိုယူသွတ်တဲ့ခွန်ကြီးဖြစ်တော့ rock တွေစပြီးတော့ဖောက်သွားတဲ့အချိန်မှာအထူးသဖြင့်ပေါ့ကိုပိုင်တန်းတဲ့ရှင်နေနဲ့ဆာဗီလမ်းဖောက်သွားတဲ့လူလို့ကျွန်တော်တို့ကကျွန်တော်စီမံထိုက်ဆုံးမှထားလာပါတယ်လို့ဟုတ်ကဲ့ခုနအရင်ဆုံးမိခုဖြစ်တဲ့အကိုအကြိုက်ဆုံးသချင်းလေးကိုနောက်ဆုံးအချိန်လေးမှာပေါ့နော်ကျန်တဲ့ညင်းနဲ့အကိုအနေနဲ့ဖလိုင်းတော့အောင်နှုတ်ဆက်ပြီးပါအောင်ကိုခုတော့ဘလို့ကလည်းမခံနိုင်တော့မှတကယ်ကိုတေချာသွားခဲ့ပြီရှင်းနေအားလုံးနဲ့မှာကျွန်တော်ဟိုးကလေးဘွားတွေကြိုက်တယ်တပုတ်ရှိပါတယ်မြိုင်နဲ့ဆန်ပန်းလို့ဆိုတာ။ဒါကကျွန်တော်တကယ်ကလေးဘွားဂီတာစတီးတတ်ဆက်အယူပေါ့လမ်းပြီးမှဂီတာတီးနေတဲ့အချိန်အဲ့အချင်းလေးကတီးလို့လည်းကောင်းတယ်မယ်လူဒီရလည်းအိုက်ခဲအိုက်ကမှာသူများနဲ့မတူဘူးသူရေးတဲ့ပုံစံအပြုဆန်းသစ်နေတယ်လေခလီဘော်ရဲ့ချိန်ခဲ့တာသူများတဲ့အခက်စောတယ်သူရေးတဲ့ပုံစံဒီရောအဓိက music ကိုသူ create လုပ်တဲ့မယ်လူဒီ rock ပဲဖြစ်ဖြစ်ဒီဥမာ pop ပဲဖြစ်ဖြစ်သူများနဲ့ထူးခြားတယ်သူကတခုခုနည်းနည်းလေးထူးခြားနေတယ်လေတော့ပြီးတော့ music ပုံစံအရာကိုသူကတော်တော်စောတာကျွန်တော်ဒီ rock music တွေပါမှာဆိုသူတော်တော်စိုးခဲ့ဟုတ်ကဲ့သူတို့လေအဲ့တော့ကိုပွေမှုကနဲ့ Christ Young Family ဆိုပြီးတော့သူတို့ band နဲ့လုပ်ကြတယ်သူတို့လေတော်တော်ရုန်းကန်လာကြတာလေဒါမှမဟုတ်သူတို့ဒီကျွန်တော်ဒီ rock music လောကထဲမှာဒီဘက် generation မှာဆိုတော့သူတို့ရဲ့ music တွေကကျွန်တော်တို့တော့ဂျုံတယ်နားထောင်လိုက်တယ်နားထောင်နေတဲ့အချိန်မှာအရင်ယူကွာဟာအရင်ယူခက်စိုးနေတယ်ဒါသူတို့ရဲ့ကျိုးစွာလာတဲ့ကာဏ္ဍပေါ့